င်္ဂလာပါခင်ဗျာ။ဝိုင်းနေကင်မရာတင်တဲ့ကြောင်းမှကြိုဆိုပါရစေ။ကျွန်တော်ခုရှင်းပြတဲ့တင်တဲ့စာလေးကတော့ Filmmaker application မှာပါတဲ့ ready made video effect တွေကိုစိတ်ကြိုက်ပေါင်းစပ်ပြီးတော့ကိုယ်ပိုင် video ဖန်တီးခြင်းပဲဖြစ်ပါတယ်။ဟုတ်ပါပြီ။အဲဆိုကျွန်တော်တို့ပြောကြည့်လိုက်ရအောင်ပါ။ဒါ video edit စလုပ်မှဆိုရင်တော့ကျွန်တော် new project ဆိုတာလေးပဲနှိပ်လိုက်ပါမယ်။ start here ကိုနှိပ်ပါမယ်။ဟုတ်ပြီအခုလိုမျိုးပေါ်လာခဲ့လို့ရှိရင်ကျွန်တော်တို့ကနောက်ဆုံးမှရှိတယ်ဒီ event ဆိုတာမမြင်ဘူးဒီဘေးက intro ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါမယ် intro နှိပ်လိုက်တာ ਨੇ ဒီမှာသူ့ရဲ့ feature တွေပေါ်လာပြီဒီမှာ feature တွေကိုတွေစသဖြင့်เนาะ colorful sample festival ဆိုပြီးရှိပါလိမ့်မယ်ကျွန်တော်တို့ကဒါဒီတွေကနေရွေးကြည့်လို့ရတယ်ဒါဗာတိုင်းတွေအတွက်ပဲဖြစ်ဖြစ်ဒါ wedding အတွက်ပဲဖြစ်ဖြစ်เนาะစသဖြင့်ဒီလိုမျိုးတွေဒါလက်ဆောင်တွေဒါဗီဒီယိုဖိုင်လေးတွေလုပ်ပေးခြင်းနဲ့ဆိုလို့ရှိရင်ဒါတွေအုံလို့ရတယ်ကျွန်တော်တို့ကဒီတွေကနေရွေးယူမယ်ဟုတ်ပြီနော်ဒါ pro ဆိုတာတွေကတော့ကျွန်တော်တို့ဝယ်သုံးမှရမှာပါ promoter တွေကိုဒါကျွန်တော်တို့ free သုံးလို့ရတယ်ဟုတ်ပြီကျွန်တော်ကတော့ဒီ future တွေကမတော့ဘူးဒီမှာ code ဆိုတာတွေကနေရွေးရှာမှာဖြစ်တယ်ဒီ code တွေကနေမှclassic intro ဆိုတဲ့ဒီအစိမ်းရောင်နေနော်ဒီကောင်လေးကိုသုံးမယ်ဒီတော့ကျွန်တော်သူ့ကိုနှိပ်လိုက်မယ်ဒါ download မလုပ်ရတဲ့သူက download လုပ်ရမှာဖြစ်တယ်ဟုတ်ပြီသူ့ရေးပြီဆိုရင်ကျွန်တော်ကအခုကဒါ1080ပြီးနေနော်10ကိုပဲသုံးမယ်1383ဆိုတဲ့အပေါ်လေးမှာကျွန်တော်တို့နှိပ်လိုက်ပါနှိပ်ရင်ရွေးပြီးသားဖြစ်သွားပြီရွေးပြီးသွားရင်နော်ဒါအပေါ်တောင်းကအမှန်ကျုပ်လေးကိုနှိပ်လိုက်ပါအဲဆိုရင်ကျွန်တော်ရဲ့ project ဘက်ကိုရောက်လာမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ဒီမှာ play လုပ်ကြည့်လိုက်မယ်ဒါကသူကဒီ video file အတူလေးတွေဖြစ်ပါတယ်နော်ဒါ10စက္ကန့်ကြာမယ်ဒါ video file အတူလေးပါဒီလိုပုံစံမြင်မှာဖြစ်တယ်ဟုတ်ပြီကျွန်တော်တို့ကဒါတရားလုပ်ပြီးသွားလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့အတန်အရင်ထည့်မယ်ဟုတ်ပြီနော်ဒီဗီဒီယိုဖိုင်နဲ့ live ဖတ်မဲ့အတန်ကိုရှာထည့်ပါမယ်ဒီတော့ကျွန်တော်က music ဆိုတဲ့ပေါ်လေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးမှကျွန်တော်တို့ကဒါ music ကနေမှနှိပ်လိုက်လို့ရှိရင်ဒီမှာ sound effect ဆိုတာရှိတယ်သူ့ကိုနှိပ်လိုက်မယ် sound effect တွေကနေမှကျွန်တော်အခုရှာမှာကတော့ဒီမှာကျွန်တော်တို့ဒါအရင်လည်းရှင်းပြဖို့ပါတယ် atmosphere တို့เนาะ funny တို့ people movie စသဖြင့်တိုက်တော့ရွေးရှာလို့ရတယ်ဒီထဲကနေမှကျွန်တော်က transaction ဆိုတာရနေသုံးမယ် transaction ကိုနှိပ်လိုက်မယ်ဟုတ်ပြီဒီ transaction တွေကနေမှကျွန်တော်တို့စင်ပြေမဲ့ဟာအတန်လေးတွေကိုဒါဒီမှာ promoter လေးတွေအလွတ်တွေဒါ copy ကျွန်တော်တို့ကဒါဗီဒီယိုဖိုင်လေးတွေကို live ဆိုရင်ဒါစမ်းကြည့်ပါဒါကိုကြိုက်တဲ့အတန်တွေ့ပြီဆိုရင်သုံးလို့ရပြီကျွန်တော်ဒီမှာ long post ဆိုတာလေးကိုကြိုက်တယ်ဒီတော့အပေါင်းလေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီဒီအမှန်ကြီးလေးပဲနှိပ်လိုက်မယ်ဒါဆိုရင်တစ်ခုရလာပြီအဲဆိုကျွန်တော် play လုပ်ကြည့်မယ်ကြိုက်တယ်ဟုတ်ပြီအဲဆိုရင်ကျွန်တော်နောက်တစ်နေရာထပ်ပြီးရွေးလိုက်အောင်မယ်ဆက်ပြီးနည်းနည်းလေးသွားလိုက်မယ်ဟုတ်ပြီနော်ဒီလောက်တော့ဒါ3.8 စက္ကန့်ဒီနေရာလောက်မှာနောက်ထပ်အတန်တစ်ခုထပ်ထည့်မယ်ဒီတော့ music file လေးကိုနှိပ်မယ် sound effect transition ဒီအောက်ကိုဆင်းမယ် medium host ဆိုတာကိုကျွန်တော်ရွေးပါမယ်သူ့ကိုမှန်ချနှိပ်လိုက်မယ်မှန်ချပဲဆက်နှိပ်လိုက်မယ်ဒါ play လုပ်ကြည့်လိုက်မယ်ဟုတ်ပြီနော်ဒါကကျွန်တော်ကြိုက်တဲ့ပုံစံလေးပါရပြီခါနောက်ထပ်ဒါသူ့ဒီအတိုင်းအဆုံးမှာကျွန်တော်တို့နောက်တဲ့ဒီမှာလွတ်နေတဲ့နေရာအတွက်အတန်ဖိုင်ထပ်ထည့်မယ်ဒါ music ဆိုအောင်နှိပ်မယ် sound effect transition မှာနောက်ထပ်သုံးတာအောက်မှာစာကြည့်မယ်ကျွန်တော် movies သုံးမယ်ဒီတော့ကျွန်တော်အပေါင်းလေးကိုနှိပ်လိုက်ပါမယ်ရောက်လာပြီဒီတော့ကျွန်တော်တို့အစအဆုံး play လုပ်ကြည့်ပါမယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကအတန်ကိုကြိုက်သွားပြီလို့ရှိရင်စာသားပြင်မယ်ဒီတော့ T ဆိုတဲ့အပေါ်လေးကိုနှိပ်မယ် UR title ပေါ်မှာနှိပ်လိုက်မယ်ဒီတော့ဒီ UR title ဆိုတဲ့နေရာမှာကျွန်တော်တို့ကစာရဲရုံမှာပဲ content ကိုနှိပ်မယ်ဒီတော့ကျွန်တော်ရဲ့ online shop နာမည်လေးကိုကျွန်တော်ရိုက်ခဲ့လိုက်မယ်
ဒီတော့ဟုတ်ပါပြီเนาะဒီနေရာမှာဒါကိုယ့်ရဲ့ဒါ online shop နာမည်တွေပဲဖြစ်ဖြစ်တခြားကိုရိုက်ချင်တဲ့နာမည်လေးတွေကိုရိုက်ပါရိုက်ပြီးเนาะ imagine နေလိုက်ရပါပြီဒီမှာ color တွေပြောင်းချင်နေလားနောက်က online နေကျွန်တော်တို့ change ချင်နေလား change လို့ရပါတယ်သူကအနက်ကိုထားတယ်ဒါကျွန်တော်တို့ဘာရောင်ပြောင်းချင်လဲပြောင်းလို့ရပါတယ်နော်ရွေးလို့ရတယ်ကိုနှစ်သက်တဲ့အရာကိုရွေးပါဟုတ်ပြီနော်ကျွန်တော်တော့အနက်တိုင်းပဲထားလိုက်မယ်အဲ့လိုမျိုးပြီးသွားပြီဆိုလို့ရှိရင်နော်ကျွန်တော်တို့ဘာထည့်ချင်နေလဲထည့်ချင်တာထည့်လောဆယ်တော့မထည့်တော့ဘူးသူ့မှာ animation လာထည့်ချင်နေလား animation ကိုနှိပ် overall ကနေကျွန်တော်တို့ထည့်ချင်နေလားရွေးလို့ရတယ်ဟုတ်ပြီနော် animation ထည့်လိုက်တယ် margin နှိပ်ပေးလိုက်တယ် okay margin နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့အစားဆုံးတစ်ခါတော့ကြည့်ကြရအောင်ကျွန်တော် animation ပါတာယူမကြိုက်ဘူးပြန်ဖြုတ်လိုက်မယ်ဒီတော့စာသားပေါ်နှိပ်လိုက်တယ် overall animation ရွေးမယ်ဒီမှာဘေးကဒါကျွန်တော်တို့ဒါစာဝိုင်းလေးကိုဒါမြင်ကြောင်လေးတက်ထားတဲ့ကောင်ရွေးလိုက်ရင်ဒါသူကဒါပယ်ဖြတ်တာပါ animation ကိုဒီတော့ magic ကိုပဲပြန်နှိပ်လိုက်မယ် magic ကိုနှိပ်လိုက်မယ်အစားဆုံးတစ်ခါတော့ပြန်ကြည့်ကြည့်အောင်ဟုတ်ပြီဒါ animation မထည့်တော့ဘူးကျွန်တော်တို့နောက်ထပ်ပါလဲဆိုတော့ sticker ထည့်မယ်ဆိုထည့်လို့ရနေတယ် sticker ပါ sticker ထည့်မယ်ဆိုလို့ရှိရင်ဒါ sticker ကိုနှိပ်ဒီလိုမျိုးပေါ်လာဒီအပေါ်ကနေကိုဘာထည့်မလဲကိုထည့်ချင်တာတွေကိုလိုက်ပြီးရွေးပါနော်ကျွန်တော်ဒါလေးကိုရွေးထားလိုက်တယ်ဟုတ်ပြီဒါပြီးတော့ရင်နှိပ်လိုက်မယ်ဟန်လာပြီဒါကိုကျွန်တော်တို့ကချဲ့ရုံပါပဲကျဲတွေကိုအပေါ်ကျတဲ့ပုံစံလိုချင်လို့ကျွန်တော်ကပြန်လှည့်လိုက်ပါတယ်နော်ဒါပြန်လှည့်လိုက်တယ်နောက်ဆိုရင်ဆွဲချက်ထားလိုက်ပါတယ်ဟုတ်ပြီဒီနေရာတိုင်းကြိုက်ပြီဆိုရင်တော့မန်ဂျင်လေးကိုနှိပ်လိုက်ပါမယ်ဒါက sticker တွေထည့်တာပါနော်ကိုကြိုက်တဲ့ sticker တွေထည့်လို့ရပါတယ်ဆိုရင်မန်ဂျင်နှိပ်လိုက်ပါပြီဒီ sticker ကိုမှဘယ်နေရာမှာထားကြလဲကိုကတစ်လျှောက်လုံးထားကြလဲမကြိုက်သလောက် special လို့ရပါတယ်နော်အချိန်ကိုဆိုရင်ကျွန်တော်တို့စာဆုံး play လုပ်ကြည့်အောင်ဟုတ်ပြီ sticker ကကျွန်တော်တို့ video အဆုံးထပ်ကိုကြော်နေတဲ့ရှင်းနေရင်ဒါကျွန်တော်တို့ကအချိန်တိုးပေးလိုက်ပါဆိုရင်ဒီအဆုံးလေးမှာတစ်ချက်လောက်စစ်ကြည့်လိုက်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကဒါကိုပိုင်းဗီဒီယိုဖန်နေတာအတွက်အားလုံးပြီးပါပြီเนาะကိုရဲ့ဒါ online shop ဖြစ်စေတခြားအကြောင်းအရာဖြစ်စေကိုက intro လေးတွေအတွက်ကိုဗီဒီယိုဖိုင်လေးတွေကိုစိတ်ကြိုက်ဖန်တီးလို့ရပါတယ်အဲ့လိုဖန်တီးပြီးပြီဆိုရင်เนาะကျွန်တော်တို့ကဒီ save เนาะ export and share ဆိုတာလေးကိုနှိပ်လိုက်ဒါပြီးဆိုရင်သူကကျွန်တော်တို့က1080p ကိုရွေးမယ် export ကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကဒါ save and share လဲဒါဗီဒီယိုဖိုင်ထုတ်လို့ပြီးသွားပါပြီဒါဆိုရင်တော့ပြီးသွားပါပြီခင်ဗျာဒါเนาะဒါ okay ကိုနှိပ်ပေးလိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ဗီဒီယိုဖိုင်လုပ်လို့ပြီးပါပြီဒါကျွန်တော်ရှင်းပြတဲ့အတိုင်းလေးပဲဒါကိုယ့်ရဲ့စိတ်ကူးလေးတွေကိုကွန်ပျူတာပြီးဆိုရင်ဗီဒီယိုဖိုင်တွေကိုဒီဇိုင်းမျိုးစုံနဲ့ဒါဖန်တီးလို့ရပါတယ်ဗျအဆင်ပြေကြပါစေကျေးဇူးတင်ပါတယ်ခင်ဗျာ